ိုင်းစနစ်နဲ့အလုံးလျှောက်လာတင်ပုံတင်းဒီတွေကိုလူတွေပုံပုံသိရှိနားလည်နိုင်ဖို့ဝက်တော့ကွန်တော့ MN ကနေရန်ကုန်မြို့ရဲ့လူစီကားရနေရာတွေဖြစ်တဲ့လဲတဲ့မြင်းဒီကုန်းနဲ့မဟာဗန္ဓုလပန်းချံတွေမှာနနက်7:00ကနေ4:00အထိရွေးလျားစနစ်နဲ့ကူညီဆောင်ရွက်ပေးနေတာဖြစ်ပါတယ်။အွန်လိုင်းအလုံးလျှောက်လာတွေအတွက်ရွေးလျားစနစ်နဲ့လိုက်လံကူညီပေးမှုကိုဇန်နဝါရီလ17ရက်နေ့ကနေ23ရက်နေ့ထိ3ရက်တန်တိုင်းပြုလုပ်ပေးခဲ့တာပါ။ဒါပေမဲ့ကျွန်တော်တို့ကအခုအကြတော့ဘာလို့ဒီလိုဒီမိုဘိုင်းပေါ့နော်ဒီရွေးလျားစနစ်ကိုလုပ်လိုက်လဲဆိုတော့ကျွန်တော်တို့check point တွေတော့သွားတယ်ဒါပေမဲ့ကျွန်တော်တို့သွားနေတဲ့ lunch shop မှာတခါတည်းကျွန်တော်တို့ lunch time နားတာမျိုးလည်းဖြစ်လိမ့်မယ်ဆိုတော့ကျွန်တော်တို့ဒီ logo နဲ့ our register here ဆိုတဲ့ဟာမျိုးမြင်တဲ့အခါမှာသူတို့စိတ်ဝင်စားလို့ရှိရင်ကျွန်တော်တို့အချိန်မေးလာမေးပြီးတော့ကျွန်တော်တို့စီမံ website တွေနဲ့သူတို့ရဲ့ CV ကို upload လုပ်တဲ့အခါမှာအခက်အခဲမရှိအောင်ပေါ့ကျွန်တော်တို့တခါလေးလည်းတင်ပြတယ်သူတို့လည်းကျွန်တော်တို့အချိန်လုံး diary လုပ်နေတဲ့ဟောင်းလည်းသူတို့လည်းမြင်ရတယ်ဆိုတော့သူတို့အတွက်လည်းကျွန်တော်တို့နဲ့ကိုပြီးတော့နီးကပ်သွားတယ်ဒီ website ပေါ်မှာ online နဲ့ကျွန်တော် CV ပေါ်တင်တာအလောက်ကြီးမခက်ဘူးပေါ့နော်ကြပြီ web.gun.mm ကနေရန်ကုန်မြို့တွင်မှာရှိတဲ့တိုက်ကတူတွေမှာအလုံးလျှောက်လာတင်ပုံတင်နည်းတွေနဲ့ပတ်သက်တဲ့ CV training အစီအစဉ်တွေကိုလည်းလှုပ်ဆောင်ပေးနေပြီးအတွေ့အကြုံတွေမျှဝေပေးတာကိုလည်းပြုလုပ်ပေးနေပါတယ်။ကျွန်တော်တို့ဒီမှာတော့အကူအညီပေးနေရတော့ဒီကျွန်တော်တို့ branded thread တွေမထွက်ခင်တော့ဆိုရင်လုပ်ငန်းနှစ်တွေရလဲဒါပထမတစ်ပိုင်းပေါ့နော် CV training လို့ခေါ်တယ်ကျွန်တော်တို့ဒီ CV form တစ်ခုကိုဘယ်လိုတိဆောက်ရမလဲ CV form ခေါင်းတစ်ခုမှာဘာတွေပါရမလဲကျွန်တော်တို့အလုံးရှင်တွေကဘယ်လို CV form မျိုးကိုရှာကြရတယ်အဲ့တော့ကိုယ့်ရဲ့ CV ကဟိုကိုအကြောင်းရေးထားတဲ့ CV ဖြစ်တဲ့အတွက်ကိုဘယ်လိုမျိုးဝင်ဝင်ဆက်ဆက်ဖြစ်အောင်လုပ်ရမလဲပြီးတော့ကျွန်တော်တို့ website တွေပေါ်မှာကျွန်တော်တို့ဒီ web.gun.mm မှာမဟုတ်ပဲဘယ်နေရာမှာမဆိုကိုယ့်ရဲ့ CV form တစ်ခုကိုကင်သွားပြီးအလုပ်သွားလျှောက်တဲ့ကလူကိုယ်တိုင်ပဲဖြစ်စီ online ရပဲဖြစ်စီပေါ့နော်အဲအရေးချင်းရှိအောင်ဟိုအရန်ဟိုလုံရှင်တွေသဘောကျတဲ့ smart ကြတဲ့ဟာမျိုးဖြစ်အောင်ကျွန်တော် CV training ဆိုတာမျိုးတွေလုပ်တယ်အဲ့ဒါကတော့ကျွန်တော်ကျောင်းနေနဲ့ပေါင်းပြီးအောင်နော်ကျောင်းသားတွေကိုသူတို့ဒီ CV training ပေးတာပေါ့အဲ့ဒါကိုကျွန်တော် job seeker တင်ရလုပ်လို့ရှိတယ်ကြပြီ web.gun.mm ကနေ digital နည်းပညာသုံးအလုပ်ကင်ပြပွဲကိုလာမယ့်ဇန်နဝါရီလ22ရက်နေ့မှာရန်ကုန်မြို့မှာရှိတဲ့ IBC ကျန်းမာမှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။အလုပ်ကင်ရှာဖွေသူတွေအနေနဲ့ပြီးခဲ့တဲ့နှစ်တွေမှာ ID နဲ့ဆက်စပ်တဲ့အလုပ်ကင်တွေကိုအများဆုံးရှာဖွေခဲ့ပြီးဒုတိယအများဆုံးကတော့စီးငိုင်တက်ပညာရဲ့အပါအဝင်ရင်မောင်းတဲ့ engineer လုပ်ငန်းတွေကိုအများဆုံးရှာဖွေခဲ့ကြတာဖြစ်ပါတယ်ရှင်။